ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ရာဒေတာဘုနကားတို့ဘက်မှအခုတော်တော်တိုက်ပွဲတွေနဲ့ပြဿနာတွေနဲ့ညာနေတယ်။အဲ့ဒီကအကြောင်းများပြောပြနေတယ်။ပြောပြပါဘုနကားမင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်။အဲ့တော့ဒီနေ့ပြောမှာဘာပြောမှာလဲဆိုတော့ကျွန်တော်အညာဒေသမှာဖြစ်နေတဲ့ပြဿနာတွေအများကြီးဖြစ်နေတယ်။အဲ့ဒီကမှာကျွန်တော်တို့ကဒီမကွေးတိုင်းနဲ့စကိုင်းတိုင်းအဆက်မှာရှိနေတဲ့အခြေအနေတွေကိုပြောပြမယ်နော်အရန်အရေးကြီးရဲ့ကျွန်တော်တို့အဲသူတို့ခွာတွေခွာတက်ပေးတယ်ဆိုတာလေခွာတို့ဂျူတို့တက်ပေးတယ်ဆိုတာကျွန်တော်တို့ကကောင်းစီခြင်းလို့အခုကခွာတွေဂျူနဲ့ရသွားတဲ့အခါကျတော့ဟိုခြုံခွေဒီခြုံခွေကြတော့ကျွန်တော်တို့ကတိတ်လက်မခံချင်တော့ဘူးနော်အဲ့တော့တချို့ကလည်းကျွန်တော်တို့ပြောတာတယ်ချိုးကိစ္စတွေတိတ်မပြောပါနဲ့အုံးဆိုလို့လဲတိခဏပါလေဒါပြတရားလွန်လာတယ်လို့ထင်လို့ကိုကိုကြီးကတော့မခံနိုင်ဘူးအဲ့ဒါလည်းမားတယ်အဖေကတော့မျက်နှာရောငုံတယ်ရောအဖေဆိုရင်ကြီးနေပြီကိုကိုကြီးတို့ဆိုတာထားလိုက်တော့အဖေဆိုတော့နောက်ကနေလိုက်ပြင်ရှင်းတယ်သူစကားကိုမပြေမလည်ပြောရင်သူတို့အနေနဲ့ကြီးကြီးတိုင်တိုင်လုံးလို့ရတဲ့အရာကိုအဲ့လောက်ကြီးလုံးစရာမလို့ထင်တာညီမကတော့စစ်တပ်တဆိုးနေပြီဒီလောက်တော့ကြီးလုံးတယ်တန်းတဲ့ကြံကြံတဲ့ကိုလုံးကလေးသူ့ရောကိုရောမပြောရဲကြောက်ခုဂိတ်ကြီးတွေပါလေဆိုတော့သူတို့စီမံစီကတိုင်းလိုက်လာပြီးတော့တရွာလုံးလို့ဒီရေနဲ့ချက်လုံကလုံးတာခံကောပို့တယ်အဲ့ဒီမုံရွှေတောင်ဦးပို့အဲ့တော့ဆက်တော့ပြောသလိုရောတို့ခံကောတို့နော်ရောတို့ခံကောတို့မြိုင်တို့ပေါက်တို့ပလဲတို့ပေါ့နော်ရောတို့ခံကောတို့ပလဲတို့မြိုင်တို့ပေါက်တို့နော်တော့ထီလင်းထီလင်းကြောက်ထူရောဒေတာကန့်ကောအဲဒီဆောင်းတော့ကြောက်ထူကနေအဲဒီကျွန်တော်တို့ရောဒေတာဒီဘက်တော့အဲဒီထီလင်းဘက်ကနေဒီဘက်ချိုးတက်သွားတဲ့ခါကြောက်ချင်းကျွန်တော်တို့မင်းတက်ကိုရောက်တယ်ချင်းပြင်းတယ်အဲကျွန်တော်တို့ဒီဘက်အဲထီလင်းကနေပြီးတော့ထီလင်းကနေကြောက်ထူကနေဒီကိုဖျက်တက်မင်းတက်ရောက်ဒီဘက်ထီလင်းကနေလို့ပြန်ချိုးဆိုလို့ရှိရတော့ကျွန်တော်တို့ရခိုင်ရိုးမောက်ကိုတက်တယ်ဗောနော်ဟိုကတော့ချင်းပြင်းတယ်ဗောနော်အဲတော့အဲ့ဒီဒေတာမှာဘာတွေဖြစ်နေကြလဲအဲ့ဒီဒေတာမှာမမဟုတ်နေရာတော်တော်များများမှာဖြစ်မနေ့ကဆိုလို့ရှိရင်ဝက်လက်နယ်ထဲမှာကောင်းမလေးသူ့ရည်စားခြင်းလူရင်းနဲ့အပြစ်သက်ခံရတယ်ဗောဗျာနော်အဲ့ဒီတဲ့င်းတွေတက်လာတယ်အဲ့ဒီတဲ့င်းတွေကြားရတယ်အမတန်စိတ်မကောင်းစရာတွေဖြစ်တယ်ပြီးတော့အဲ့မှာရေနံမော်ထဲမှာကျွန်တော်တို့ဒီမကွေးနဲ့စကိုင်းမှာရှိတဲ့ရေနံမော်ထဲမှာတော့ကျွန်တော်ဒီမြိုင်တို့ပေါက်တို့ဆိုတာကျွန်တော်တို့စစ်ဒေတာအရင်ဆုံးစားဖွင့်ခဲ့တဲ့နေရာပါတကယ်လည်းအားကောင်းခဲ့တယ်အဲ့လွတ်တော်ကိုယ်စားလှယ်နာမည်တော့ကျွန်တော်မပြောတော့ဘူးနော်အဲ့လွတ်တော်ကိုယ်စားလှယ်နာမည်ကိုကျွန်တော်မပြောတော့ဘူးအဲ့လွတ်တော်ကိုယ်စားလှယ်ကိုယ်တိုင်ကိုပဲကျွန်တော်တို့ကတချို့ဟာတွေချိတ်ဆက်မှုတွေနဲ့ဟိုကျွန်တော်တို့လှုပ်ပေးလိုက်တယ်နော်ချင်းတို့ဒီဆိုတော့ကလေးတမူးတို့ဒီကျွန်တော်တို့အဲ့ဘက်တွေနဲ့ချိတ်ဆက်ပြီးတော့ကျွန်တော်တို့တခြားသောလက်နက်အကိစ္စတွေဘာတွေညာတွေအစကျွန်တော်တို့အစင်ပြေအောင်လှုပ်ခဲ့ပေးတယ်စစ်တင်တန်းတွေလည်းကျွန်တော်တို့ပေးခဲ့ဘူးတယ်အခုကြတော့ကျွန်တော်တို့ထောင်ကျသွားပြီးတဲ့အချိန်မှာဒီ NUG MOD မှွေလိုက်တဲ့ပြဿနာဒေတာတိုင်းဒေတာတိုင်းမှာကပခပပြဿနာအတော်ရှုပ်ထွေးတယ်ပလာပပြဿနာအတော်ရှုပ်ထွေးတယ်အဲ့တော့အညာလိုဒေတာလက်လန်းမမီတဲ့နေရာတွေအများကြီးပဲနော်အဲ့လိုဆိုတော့ကျွန်တော်တို့ကမင်းမဲစရိုက်ဆန့်နေပြီလားမင်းမဲစရိုက်ဆန့်သွားပြီလားစင်းကိုစဉ်းစားရတော့မဲ့အခြေအနေတရက်ဖြစ်နေတယ်စင်းကိုစဉ်းစားရမယ့်အခြေအနေတရက်ဖြစ်နေတယ်ဟုတ်ပြီအဲ့ဒါဆိုရှင်ဒီပါကပါပါလာပါတွေနဲ့ပတ်သက်ပြီးတော့ပါဖားတွေနဲ့ပတ်သက်ပြီးတော့ MOD ကလှုပ်လိုက်တဲ့တခြားသောလွတ်တော်ကိုယ်စားလှယ်တွေစုဖွဲ့ထားတဲ့ MOD နဲ့ NUG ရဲ့တာဝန်ရှိတယ်ဟုတ်ပြီအညာဒေတာကိုဘယ်လိုထိန်းသိမ်းရမလဲမလွယ်တော့ဘူးဗျကျွန်တော်သိသလားတော့မလွယ်တော့ဘူးနှစ်ချက်ဖြစ်သွားပြီပထမတစ်ချက်သူတို့မှလက်နက်ခဲရန်ပြည်စုံတယ်လက်နက်ခဲအချို့ရှိတယ်လှုပ်ရှားလို့ရလို့လှုပ်ရှားလို့ရသလားလုတ်စားနေတယ်ဟာလာတနေ့ကို3,000လောက်ဝင်ငွေရှိနေတယ်ဆွမ်းတော့ဒီခန့်ကောရောဒေတာပေါ့နော်ရောနေဒေတာ
เนาะใหญ่รู้ป่าวรู้ยิ้มมาเป็นปะเลรู้มะกุยไดเนี่ยจนเราสกายไดสัสๆท่าได้ตีเนี่ยเนาะไอ้รู้เนี่ยမျိုးมาดิรู้เมเมเสียไอ้สัสๆเนี่ยชวยโบวะละเนี่ยมาဆိုရှင်ญีตะเอกောက်เลตะเอกောက်เลยยิ่งตึงใหญ่ๆ5000ปีอ่ะเลยยิ่งตึงใหญ่ๆ5000ปีอ่ะပြီးတော့သူတို့ကတရွာနဲ့တရွာရဲ့ချိတ်ဆက်မှုကမင်းလဲငါရွာမလားနဲ့ငါလဲမင်းရွာမလားကိုလာခြင်းအကြောင်းကြာငါတို့ပြောတဲ့လမ်းလာခဲ့လောက်ကျန်တက်ဖြတ်မှုတွေဘာကြောင့်ဖြစ်ပေါ်လဲအခြေအနေရအဲ့ဒါပဲဆိုလိုချင်တာကအဲဆက်သွယ်မှုလမ်းကြောင်းကရင်တဆင့်ခေါ်ယူပြီးတော့လုံနေတဲ့ပြဿနာဒီအတန်ဖိုင်ကဒီအတန်ဖိုင်ကမိနစ်40ကြော်တယ်မိနစ်40ကြော်တယ်အဲ14မိနစ်ပေါ့နော်14မိနစ်တော့ကျွန်တော်ဖြတ်ယူရတယ်ဖုန်းနဲ့ပြောတဲ့ကိစ္စပေါ့နော်အဲ့တော့ NUG အနေနဲ့ကျွန်တော်ပုံမှန်လဲမကောင်းတာကိုကြံစီတဲ့အနေနဲ့လောက်တာလည်းရှိတယ်ကျွန်တော်တို့တော့သိတာပေါ့ဗျာအလုံးကဒီုံမြင်လို့ဒီခြုံထွင်ထားတာပဲနော်အဲ့တော့လွယ်သလားခက်သလားယာမပေါ့ကျွန်တော်ပြောပြပြရှင်းရှင်းလေးမြေပြင်မှာတကယ်ရှိလို့မြေပြင်မှာတကယ်လောက်တာကိုကျွန်တော်တို့ကမပြောဘူးမြေပြင်ကိုပတ်စံရောက်လာဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ကပြောရလိမ့်မယ်အဲ့တော့ဒီရေနံမော်တွေမှာကျွန်တော်ကပသိမ်မုံရလမ်းမကြီးကိုထိန်းချုပ်ထားမယ်ကိစ္စအခုကအစိုးရတွင်းနေလက်လွတ်လိုက်ရပြီအစိုးရရေနံချက်ဆက်ရုပ်2021ခုနှစ်2021ခုနှစ်17လပိုင်း18ရက်ဒီမှာမီးရှို့ဖြတ်စည်းလိုက်တယ်ကျွန်တော်တို့ထောင်ထဲရောက်နေတဲ့အချိန်ကသတင်းစာထဲမှာကျွန်တော်ကြည့်ပြီးပြီပုတ်ကလေးကလက်ရွက်တွင်နေရှိတယ်အရင်တော့ကဒီစစ်အုပ်စုလက်ထက်တော့ကတော့ဒီရေနံပေါ်မှာတတုတွင်းဝင်ကြီးဌာနနဲ့ကြေးရွာနဲ့အဲဆောင်းရပြောထွေအုပ်နဲ့ပေါက်ရဲနဲ့ပေါင်းပြီးတော့လိုင်းကြီးတောင်းစားတယ်ဒါလောက်တော့မများဘူးအခုသူတို့ပကပတွေတောင်းတဲ့လောက်တော့မများဘူးကျွန်တော်တို့ကသိတာပေါ့ဗျာအဲ့ဒီချိန်ကရေနံလေးမှောက်ကိုထုတ်တယ်စောနာပြောသူဟုံးမလင်းပင်လယ်ဘူးပေါ့ဗျာဟုံးမလင်းပင်လယ်ဘူးအဲ့ပင်လယ်ဘူးကတော့အဓိကပေါ့ပင်လယ်ဘူးအဲ့ပင်လယ်ဘူးရဲ့ဒီဘက်ကကြောင့်ဝင်းတူပေါ့ဝင်းတူနဲ့ကောလင်းနဲ့သွားတယ် try ခဲ့ရှိတယ်အဲ့မှာရေနံမော်ဖြတ်သွားလို့ရတယ်အဲ့မှာကျွန်းတက်တွေရေနံမော်တွေရှိတယ်ကျွန်တော်တို့တနိုင်ငံလုံးမှာဘယ်နေရာမှာဘာရှိတယ်အစားသိတယ်ယနေ့ကာလမှာတော်လိုင်းကြီးကာလမှာ NUG ကမထောက်ပံ့ဘူးလား MOD ကမထောက်ပံ့လို့လားဒါဆိုရှင်စက်ကြီးကောက်တာကတော့လူတိုင်းကောက်လို့ရတယ်အဲ့စက်ကြီးကိုဘလို့ရံပုံငွေမျိုးတွေနဲ့ထားတာလဲကျွန်တော်တို့ပြောချင်တာကအပြစ်ပြောနေတာမဟုတ်ဘူးနော်ခင်ဗျားတို့ကိုကိုကိုပြန်စဉ်းစားငါတို့လောက်တာမှားလားမှန်လားဆိုတာကိုအဲ့ဒါအမတန်ရေးကြီးတယ်အမတန်ရေးကြီးတယ်ကျွန်တော်တို့ကပြောချင်လို့ပြောတာမဟုတ်လက်တိုင်ထားတာတွေအများကြီးပဲတချို့ကိစ္စတွေ CDN တွေကအစလက်တိုင်ထားတာတွေအများကြီးပဲကျွန်တော်တို့အကုန်ဖွင့်မချဘူးတချိန်ကြရင်ငါတို့ရှင်းရမယ့်ကိစ္စတွေဒါတွေ data တွေအချက်လက်တွေ file တွေနဲ့ကျွန်တော်တို့အသေးချာသိနေရတယ်ခင်ဗျားတို့အညာ data မှာစစ် data မူးလို့ခေါ်တဲ့စစ် data မူးရဲ့မကောင်းတာလုပ်တဲ့ကိစ္စကို MOD ကိုရေးပြီး NUG ကိုရေးပြီးစာတင်လို့ရှိရင်ချင်းချောက်ပြီးခေါ်ခိုင်းတယ်ဇပွဲကောင်မှာတနတ်တင်လာတယ်မင်းတို့ကဘာဖြစ်ချင်လို့ဒီလိုတိုင်တာလဲသူတို့အမားလုပ်တဲ့ကိစ္စကိုတိုင်တာအဲ့တော့အဲ့ဒီအမားလုပ်တဲ့ကိစ္စတွေတိုင်တဲ့ကိစ္စကိုချင်းချောက်အကြက်ကင်ပြီးတော့ပြန်ရုတ်သိမ်းခိုင်းတာကဒါကဘာသဘောလဲစွန့်ရပြောသလိုခမားတို့ပြောတဲ့အပါပလာဖပါဗျာပြည်သူလုံချုံရေးတော့ပါဖပြည်သူအုပ်ချုပ်ရေးပြည်သူလုံချုံရေးနဲ့ပြည်သူအုပ်ချုပ်ရေးမှာလည်းအပြန်အလှန် respect ထားတာမရှိဘူးအပြန်အလှန် respect ထားတာမရှိဘူးအဲ့ဒီပလာဖနဲ့ပါကာပါနဲ့ပေါင်းပြီးတော့ cabinet တွေလုံနေတယ်ခမားတို့ဒါတိဖို့လိုတယ်အပေးယူတွေနဲ့တွားနေတာကျွန်တော်တို့ကသိရဗျာပါကပါကပါလာပါကိုဘက်ကပ်ပေးတယ်ပါလာပါဆိုတော့ရွာဘူးအခြေပြုတ်ပြီးတော့အုပ်ချုပ်ထားတဲ့အဖွဲ့ပါကပါဆိုတော့မြို့နယ်ပါကပါကနေပြီးတော့လက်ဝကြီးအုပ်ပြီးတော့မင်းငါပြောသလိုလှုပ်ဆိုတဲ့ပုံစံမျိုးသွားနေတာစုံစမ်းကြည့်ကြအောင်ဗျ Okay ဟုတ်ပြီဒီကောင်တွေကိုကျွန်တော်တို့ NUG MOD အနေနဲ့ထိမ့်သိမ့်လို့မရဘူးဘလို့ထိမ့်သိမ့်လဲရှင်းရှင်းလေးရှင်းရှင်းလေးအဲ1950ခွန်ပေါ့ဗျာ1950ခုံပေါ့ဗျာ1962ပေါ့အလန်နီပါတီဆိုတာရှိတယ်ဗမာပြည်ကွန်မြူနစ်ပါတီရဲ့ခွဲထွက်သွားတဲ့တခင်ဆိုးတို့အုပ်စုအဲ့လိုအညာဒေသမှာထိုင်ခဲ့ဘူးတဲ့တခင်ဆိုးက
အဲ့လိုဓမြတွေတခိုးတွေကလင်ကကြစ်တွေအဲ့အညာသေးတာမှာပေါ်လာတဲ့အတွက်တခင်ဆိုးကိုယ်တိုင်အုပ်ချုပ်လို့မရတော့လို့နေဝင်းရှီမှာလက်နဲ့ချပြီးတော့အလင်းဝင်လာရတာဣရာရီရောက်ခမားတို့တမိုင်းသိဖို့လိုတယ်အညာဒေသကအဲ့လိုဆိုးသွားတာဗမာပြည်ကွန်မြူနစ်ပါတီမှာဂိုရှယ်ပြီးရင်တကယ်အထက်ဆုံးကတခင်တန်းထွန်းသဘောထားရေးရနဲ့ဝါရရေးမှာတကယ်တော်တာဒါပေမဲ့စောသားပြောစဉ်းစားဉဏ်စင်ကြင်နှုံးတရားနဲ့ပြတ်သားတဲ့ရန်သူပေါ်ရောကိုယ့်ရဲ့တရင်တစ်ဖွဲ့ပေါ်မှာစီးစနစ်ကြပြီးပြတ်သားတာကတော့တခင်တန်းထွန်းခင်ဗျားတို့တမိုင်းနေလေလားဗမာပြည်ကွန်မြူနစ်ပါတီဆိုတာအင်္ဂလိပ်အစိုးရကတော့မှကြောက်ကားတဲ့လူအဲ့တော့ယနေ့ကာလမှာတော်လှန်ရေးဖြစ်နေတယ်တော်လှန်ရေးဖြစ်နေတယ်တော်လှန်ရေးဖြစ်တဲ့အချိန်မှာတခင်ဆိုးတို့အုပ်စုကရခိုင်ရိုးမှယူအခြေပြုပြီးတော့ခင်ဗျားအညာဒေသမှာသွားပြီးတော့တပုံထတာတခင်တန်းထွန်းတို့ကအလေရိုးမှအခြေခံပြီးမြောက်ပိုင်းနဲ့ပေါင်းပြီးတော့လုပ်နေတာအဲ့တော့ကွန်မြူနစ်နှစ်ဖွဲ့ရှိတယ်ဗမာပြည်ကွန်မြူနစ်ပါတီနဲ့အလန်လီကွန်မြူနစ်ပါတီဆိုပြီးနှစ်ချမ်းကွဲနေတာတခင်တန်းထွန်းအုပ်စုနဲ့တခင်ဆိုးအုပ်စုနဲ့မတူဘူးတခင်ဆိုးအုပ်စုကလက်နက်ချခဲ့တာနော်ရန်သူနဲ့ပေါင်းပြီးနေဝင်းနဲ့ပေါင်းပြီးလက်နက်ချခဲ့တာဘာကြောက်လက်နက်ချခဲ့တာတခင်ဆိုးကတခင်တန်းထွန်းနဲ့တော်နေပါနဲ့စီယုံရေး organize တွေကောင်းပါရဲ့နဲ့သူ့ရဲ့ flow တွေသူ့ရဲ့ idea logic တွေနော်အကုန်ကောင်းပါရဲ့နဲ့ဘာဖြစ်လို့တခင်ဆိုးကြဆုံးခဲ့တာလဲအဲ့လိုအညာဒေသမှာအဲ့လိုတပုံထပြီးတော့လှုပ်ချင်တိုင်းလှုပ်မယိုင်းချင်တိုင်းမယိုင်းခဲ့တဲ့အုပ်စုတွေအများကြီးရှိတော့တခင်ဆိုးကိုယ်တိုင်မနိုင်ခဲ့တော့လို့လက်နက်ချခဲ့တာအဲ့လိုပြောကြည့်ဆိုလို့ရှိရင်တော့နော်အဲ့လိုပြောကြည့်တော့ဟိုတခင်ဆိုးမိမဝဲဖန်ဖန်တခင်တန်းထိုးမိမဖန်ဖန်တော်လန်ရေးဆိုတာအသက်တောင်ဆွန့်လွတ်ထားပြီးဘာတွေကိုထပ်ဆွန့်လွတ်ဖို့လာပြီး complaint တက်တာလဲကျွန်တော်မသိလို့မေးတာကျွန်တော်ပြောပြမယ်ဗျသဘောထားရေးရနဲ့ဝါရရေးရမကြည်ညက်ရင်တော်လန်ရေးဆိုတာဝေဝါးတာပဲကျွန်တော်တို့ကပြောချင်လို့ပြောနေတာမဟုတ်ဘူးတီးတလောက်တက်တလောက်နဲ့ကျွန်တော်တဲမှာတော့လမ်းမမှန်းနဲ့အဲ့ဒါပြဿနာရှိတယ်နော်ခင်ဗျားတို့ community နီကာကိုဖတ်ချင်ရင်ကျွန်တော်ပေးမယ်နည်းနည်းလေးရှာဖွေပြီးတော့ဖတ်ကြကွန်မြူနစ်တို့ကိုကိုခံယူနိုင်ကွန်မြူနစ်ရဲ့စာအုပ်ကိုတေချာဖတ်ကွန်မြူနစ်တမိုင်းကိုတေချာလေးဆိုလေးလာနော်ကွန်မြူနစ်တွေကစောင့်ရမ်းစီရေးရကောနိုင်ငံရေးရကောတကယ်တော်တဲ့တစ်ဖက်ကမ်းခတ်တဲ့ကဘာကတော့အမေရိကန်ကောင်ကြောက်ရတဲ့ကွန်မြူနစ်တွေကဂျူးတွေနဲ့အုံနောက်ချင်းအတူတူပဲဒါပေမဲ့ပြဿနာဘာဖြစ်တယ်ဆိုတော့အစွန်းရောက်တယ်လို့ယူဆခံရတာကွန်မြူနစ်ဝါဒမှာကွန်မြူနစ်အာဏာရှင်ရှိတယ်အရင်ရှင်ရှိတယ်နော်ကွန်မြူနစ်အီလစ်တွေရှိတယ်နော်ဆောင်းတော့ပြောသလိုငါမိသားစုကိုဖမ်းလို့တော့ငါကလက်နဲ့ချမယ်ဆိုရင်ခေါင်းဆောင်မလုံးနဲ့တော့လေနော်လက်ဝင်မချုပ်နဲ့နော်စကားပြောနေရင်လက်ဝင်မချုပ်နဲ့မေးချင်မက်ဆန်ဂျာလက်မေးအတိုက်ခံလို့ချင်မက်ဆန်ဂျာလုပ်တိတ်ပြီးတက်နေလို့ရှုပ်ရှင်ကိုပိုင်ကိုထွက်ပြောကြတချို့ပြောချင်တဲ့ကိစ္စတွေအများကြီးရှိတယ်ရန်ဖြစ်နေတယ်တယောက်နဲ့တယောက်နဲ့ဆက်ခွက်လူလာလားခွက်ပြောက်နေတာလားကျွန်တော်တို့စဉ်းစားလို့မတတ်ဘူးလူတိုင်းကတော့ကိုယ်တိုင်ကိုကောင်းအောင်ပြောတဲ့လူတွေကြီးပဲနော်လူတိုင်းကတော့ကိုယ်တိုင်ကိုကောင်းအောင်ပြောတဲ့လူတွေကြီးပဲရန်သူကိုလက်နဲ့ချတာအညံ့ခံတာပဲစိတ်ကိုမဝင်သာဘူးလာပြီးတော့ကျွန်တော်တွေမှလာပြီးတော့ငတက်ကြီးမလုံးနဲ့အစင်မပြေဘူးတချို့တွေနော်ကိုတိတ်တက်နေတဲ့ရှင်တော့ကိုကိုတိုင်တော်လန်ရေးလုပ်တဲ့နေရာမှာယက်တိချက်ခိုင်မှာဖို့လိုတယ်တခင်တန်းတော့ကသူ့မိမနဲ့ခလေးကိုဖမ်းလို့အာငါမိမကိုပြန်ပေးဆိုပြီးတော့ခမတိုင်းပြည်အတွက်ကြီးတိုက်နေပါတယ်ဆိုပြီးတော့ငါမိမကိုချစ်လို့ဆိုတဲ့ဟာတိုင်းပြည်ဆွလွတ်လိုက်တာဒါဖောက်ပြန်ရေးသမားပဲကျွန်တော်တို့အဲ့လိုပဲခံယူရတယ်ဖောက်ပြန်ရေးသမားဆိုတာကငါဆိုတာမရှိရဘူးငါဆိုတာအတ္တကိုခေါ်တာနော်ခမတို့တချို့ကကြတော့မသိဘူးအဲဒီကျွန်တော်ကပြောလို့ဂိုရှယ်လေးကဂိုရှယ်ကဗမာပြည်ကိုအဲဒီ community ကိုယူလာခဲ့တယ်နော်ဒီကျွန်တော်တို့အိန္ဒိယကွန်မြူနတီကိုကျန်းကျူယူလာခဲ့တယ်။နော်အဲ့ဒီအချိန်မှာဗိုလ်ချုပ်အောင်ဆန်းတို့တခင်တန်းထွန်းတို့ဘာလို့ပေါ့ဗျာခမားတို့ပြောသလိုပေါ့ဗျာဆိုလိုချင်တာကတမိုင်းနေပြောရင်အရှိကြီးဖြစ်သွားမယ်။နော်ကျွန်တော်ပြောတာရန်သူကိုအညံ့ခံတာနဲ့အသေးခံတာနဲ့မတူဘူးဗျသူရဲကောင်းဆိုတာ။တချို့ကိစ္စတွေလာမပြောနဲ့နော်ဟိုကိုဟိုစကားတွေပြောတဲ့အခါကြလို့ရှိရင်တော့လူတိုင်းကတော့နာတတ်ကြတာပဲကိုကောင်းတယ်လို့တော့သူများကတတ်မှတ်ကြတာပဲအားလုံးကတော့ကောင်းလာတာပဲဒါပေမဲ့ပြောချင်တာကကျွန်တော်ပြောနေတဲ့စကားတွေကเนาะကျွန်တော်ပြောနေတဲ့စကားတွေကိုအတိုက်ခံလုပ်မယ်ဆိုရင်ခင်ဗျာလာခဲ့အဲ့တော့ကျွန်တော်ပြောပြမယ်ဗျာလက်ရှိဗမာပြည်ကွန်မြူနတီပါတီကအဲ့လိုတောခိုးွားတဲ့အချိန်မှာအဲ့လိုတပုံသမားတွေเนาะဟိုလူကိုရိုက်ဖမ်းဒီလူကိုရိုက်နှိပ်ဆက်အဲ့အချိန်မှာနေဝင်းကအာသုံးလုံးဆိုတော့เนาะအာသုံးလုံးဆိုပြီးတော့ပညာရေးအကြောင်းပြပြီးတော့
information อยู่อ่ะเนาะไอ้တော့ไอ้ပြောချင်တာကไอ้ဒီလို information อยู่ပြီးတော့လောက်တဲ့အချိန်မှာလက်နဲ့ချတဲ့အုပ်စုတွေစစ်အုပ်စုနဲ့ပေါင်းတဲ့កောင်းနေတဲ့အညာဒေတာကြီးကလုံးဝငြိမ်းသွားတယ်ဟောအညာဒေတာကြီးလည်းငြိမ်းသွားရောအလဲရိုးမောက်စစ်စင်ကြီးလုတ်တယ်เนาะအလဲရိုးမောက်ဖြတ်လေးပြက်လုတ်တယ်တနိုင်ငံလုံးကိုဖြတ်လေးပြက်လုတ်တယ်အဲ့တော့နေဝင်းရဲ့82 84ဥပဒေကြီးမစွဲခင်မှာဖြက်လေးဖြက်လုတ်တဲ့ပြဿနာ။နောက်ပြပြချင်တာကမှားတာမှန်တာခမသမိုင်းကျုပ်ထဲမှာလာပြီးတော့ခမကျွန်တော်ကြိုက်ချင်ကြိုက်မကြိုက်ချင်နေ။နော်အဲ့ဒါခမအကြောင်းကျွန်တော်စိတ်ဝင်သားဘူး။ခမလာပြီးတော့ဟိုလိုဒီလိုစကားကိုလာမပြောနဲ့နော်။စိတ်ကုန်ဝင်သားဘူးခမကိုလည်း။အခုကျွန်တော်ပြောနေတဲ့အကြောင်းထဲမှာခမပြောချင်မစင်ကြားပြောလူတင်ချက်တိတ်မလို့နဲ့။နော်အမှားဆိုတာခမကိုသဘောထားရေးရကြည်ညက်လို့ရှိရင်လူတယောက်ကတော်လန်ရေးကိုစုံစုံနစ်နစ်နဲ့အတိုင်းပြပေါ်တကယ်ချစ်တယ်ဆိုရင်တေတဲ့ဒီအလုတ်လောက်ပါเนาะမိန်းမကြောက်လို့သားသမီးကြောက်လို့ဟိုလူကြောက်လို့ဒီလူကြောက်လို့မပြောနဲ့အဲ့ဒါကခင်ဗျားတို့ပြောတဲ့စကားကျုပ်စိတ်ဝင်သွားဘူးเนาะအဲပြောချင်တာကဒီလိုအင်အားကြီးခဲ့တဲ့ပါတီတွေတော်မှတဆင့်ချင်းဖြိုဖျက်ပြီးတော့အာဏာရှင်ကတိဆောက်သွားတယ်အေးအမထားပဲเนาะအာဏာရှင်ကတိဆောက်သွားတယ်အဲ့လိုတိဆောက်သွားတဲ့အချိန်မှာကျွန်တော်တို့ဒီဆွမ်းနာပြောတော့မြေအောက်ကိုရောက်သွားတဲ့လူနဲ့နော်တရုတ်ပြည်ထဲရောက်သွားတဲ့လူနဲ့အကုန်လုံး꽌သွားတယ်။ဆောရမဲလို့စနစ်တကျပါဗျာ။ကိုမင်းနစ်တွေကိုစနစ်ကျဖြတ်စည်းခဲ့တာ။မြောက်ပိုင်းမှာဖြတ်စည်းတဲ့စားနဲ့စံနဲ့။နော်ဆောရပြောသလိုဒီမြောက်ပိုင်းမှာဆိုစံနဲ့စားနဲ့ဖြတ်စည်းခဲ့တယ်။အလဲရိုးမှာဆိုဖြတ်လေးဖြတ်နဲ့ဖြတ်စည်းခဲ့တယ်။နော်ပြီးတော့ဆောရပြောသလိုဒီအညာဒေတာမှာဆိုလို့အဲ့မျိုးလုတ်ပိုင်ခွင့်တွေကိုအကျူးအလွန်ပေးပြီးတော့ခေါင်းဆောင်တွေထိမ့်မနိုင်တဲ့ခါကျတော့လက်လွတ်ခဲ့ရတဲ့အခြေအနေတွေအများကြီးဖြစ်ပေါ်ခဲ့တယ်။နော်အဲ့တော့ပြောချင်တာတစ်ခုကအညာဒေတာကပကပါပါလာပါတွေကိုမလို့ဆောင်ရွက်ကြမလဲဆောင်ရွက်ရင်လည်းဗမာကြီးဥကောင်းကိုလက်ထဲမှာကင်ထားသလိုဖြစ်နေပြီအဲ့ဒါဘာလဲဆိုလို့ကြိုချင်ရင်ဗမာ BGF ကဗမာ BGF မဖြစ်လာဘူးလို့ဘသူအာမခံရဲတယ်ဘသူအာမခံရဲတယ်ကျွန်တော်မသိလို့မေးရနော်ကျွန်တော်ပြောနေတာဥပမာအနေနဲ့ပြောပြတာသမိုင်းမှန်တယ်မှားတယ်ဆိုတာစာအုပ်ဖတ်ပြီးတော့လာမပြောနဲ့ကျွန်တော်နဲ့ခင်ဗျားမက်ဆေ့ချ်မှာလက်ရှင်နော်လရှင်ခင်ဗျလူတွင်ကြတော့မလုံနဲ့စိတ်ဝင်သားဘူးအဲ့တော့ဆိုလိုချင်တာကဒီပါကာဖပါလာဖပါအဖတွေရဲ့ဓာတ်ရိုက်အုပ်ချုပ်မှုချင်းဟော့ကွန်မန်းလို့ပြောတယ် COC လို့ပြောတယ်ကျွန်တော်တို့အများနဲ့ပြောခဲ့တယ်တိုက်ပွဲတွေကရှားရတယ်ဒီမှာကျွန်တော်အခုမက်ဆန်ဂျာမှာကျွန်တော်5မိနစ်စာဟိုကျွန်တော်ယုံကြည်စိတ်ချရတဲ့လူ5-6ယောက်လောက်ပို့ထားတယ်အဲ့လူရဲ့ဖုန်းနံပါတ်နေရာလိပ်စာဖြစ်နေတဲ့ဒေတာကအစကျွန်တော်တို့ကပြောပြလို့ရတယ်နော်အဲ့တော့ပြောချင်တာကငါတို့လှုပ်ချင်တိုင်းလှုပ်လို့ရတယ်ဆိုတဲ့ပုံစံမျိုးတွေတွားနေတာကပြည်သူလူထုကတစ္ဆာဖောက်လို့ရှိရင်ပြည်သူလူထုကတစ္ဆာဖောက်လို့ရှိရင်ခင်ဗျားတို့ခံရမှာနော်ပြည်သူကနာလာတဲ့အခါကျရင်အရင်စစ်တပ်အုပ်ချုပ်တဲ့အချိန်အတောင်မှငါတို့ဟာလောက်မဖြစ်ခဲ့ဘူးဒီလိုမျိုးတော်လှန်ရေးကာလမှာဟာငဖြူငမဲသိနေပါလျက်နဲ့ငါ့ကိုအိုးမဲတုတ်ချင်တယ်ဆိုတဲ့အကွက်နဲ့ရန်သူနဲ့ပေါင်းသွားပြီးတော့ခင်ဗျားတို့အကုန်ဒုက္ခရောက်ကုန်မှာနော်ဦးနေဝင်းကအဲ့မျိုးလုပ်ခဲ့တာစာမတက်ဘူးအတုံးလုံးတင်တန်းဆိုပြီးဆရာဆရာမတွေကိုတနိုင်ငံလုံးလွှတ်လိုက်တယ်သဘောထားကောင်းတဲ့လူတွေကလက်ခံလိုက်တော့ရွာတွေမှာ information တွေယူပြီးတော့အဲ့ဒါနဲ့တိုးဝင်တိုးဝင်တိုးဝင်ပြီးတော့ဗမာပြည်ကွန်မြူနတီပါတီကအညာဒေသကပျောက်သွားတယ်တခင်ဆိုးတို့အုပ်စုအလဲရိုးမှမှာတခင်တန်းထွန်းတို့ကိုကြတော့ဖြက်လေးပြက်နဲ့ရိတ်ခါပြက်သတင်းပြက်အကုန်ဖြက်ဖြက်လေးပြက်လုပ်လိုက်တယ်တခင်တန်းတို့အုပ်စုတွေရောတခင်ချစ်တို့အုပ်စုတွေရောအကုန်ကြကုန်တယ်ယူမရမှာနော်ကျွန်တော်တို့ကပြောချင်တာကခင်များတို့တွေတိတ်တက်နေလို့ရှိရင်ထွက်ရှင်ကြထွက်ရှင်ပြစောက်ဆရာကြီးလှုပ်ပြီးတော့သူများတကပြောနေတဲ့နေရာမှာစောက်ယူလို့လို့စောက်ပေါ်လို့လို့အတန်းရှင်းလိုချင်တယ်လို့တော့မလုပ်နဲ့ကျွန်တော်ပြောတဲ့သဘောပေါက်လားမသိဘူးအတန်းရှင်းယူမယ်ဆိုနေရာတစ်ခုနဲ့ကိုယ့်ဘောင်နဲ့ကိုယ့်တန်းနဲ့ကိုယ်ယူကျွန်တော်တို့ကကျွန်တော်တို့အကြောင်းပဲပြောတာဘသူ့ကိုမှလည်းမတိုက်ခိုက်ဘူးဖြစ်နေတဲ့အခြေအနေကိုပြောပြတာအဲ့ဒီဖြစ်နေတဲ့အခြေအနေတွေကိုထိမ့်သိမ့်ဖို့အတွက်တနေ့ကို3,000လောက်ရတယ်ရေနံတွင်းနေနော်ရေနံတွင်းနေလက်ရက်တွင်းနေ3,000လောက်ရတယ်ဒါတောင်မှသူတို့ကိုယ်တိုင်တူးတဲ့တွင်းမဟုတ်ဘူးရေနံတွင်းတူးတဲ့လူတွေရှိရပီပါတစ်လုံး1,000ကောက်တယ်ပီပါတစ်လုံး1,000ကောက်တဲ့အခါကျတော့အခွန်ဝင်ဝင်ရတယ်ပေါ့ဗျာကဲဘယ်မှာလဲစစ်ပွဲတွေဆင်နွှဲလိုက်တဲ့အချိန်ကဲဟုတ်ပြီဗမာရောစစ်အုပ်စုကနေပြီးတော့ဝင်တိုက်တဲ့အချိန်စဉ်းစားစရာအရန်လိုတယ်နော်စဉ်းစားစရာအရန်လိုတယ်နော်ခင်ဗျားတို့ဘယ်လိုရွှေ့နေတယ်အစားကျွန်တော်တို့သိတယ်နော်တချို့ကိစ္စတွေမပြောချင်လို့ကျွန်တော်ပြောချင်တာမြင်အောင်ပြောနေတာခင်ဗျားတို့တွေ
ကိုကိုကိုနာမည်ကြီးခြင်းလို့စောက်ယူလို့စောက်ပေါ်လို့အလူခံခြင်းလို့အတန်းရှင်းရှာပြီးတော့တိုက်ခိုက်ဖို့တော့မကြိုးစားနဲ့ဟဲ့လားမားလိမ့်မယ်ကျွန်တော်တို့ပြောချင်တာဒီကာလမှာတိတ်အရေးကြီးတယ်ဒီကာလကအရန်ဆိုးရင်ရတယ်အခုတခိုးတွေပေါ်တယ်ဒေါ်လာ၃000ကျွဲ့ပေးလိုက်တယ်တဲ့ဟောဒီ၃နှစ်တာကာလမှာတို့ရဲ့အကွီစီမံရကျွန်တော်တို့ NUCC မှာ၃နှစ်ပြည့်သွားပြီဂျာကာလာအစိုးရအသက်ဖွဲ့ရတော့မယ်စောက်ကြည့်မယ်မပူနဲ့ထပ်မီးမွေးမှလည်းမြင်နေတယ်ကျွန်တော်တို့ကနိုင်ငံရေးကိုကြိုးမြင်လာပြီးသားခင်ဗျားတို့လည်းခင်ဗျားတို့ဘယ်လိုအကွက်ရွှေ့မယ်အစသိတယ်တချို့လွတ်တော်ကိုယ်စားလှယ်တွေမျက်ရည်ကြီးငယ်ကျပြီးတော့တိုင်တာလှမ်းပြီးတော့ဘယ်လိုပြုတ်လို့ဘယ်လိုပြုတ်လို့ကျွန်တော်တို့နာမည်လည်းမပြောဘယ်သူမှမပြောခင်ဗျားတို့တွေရာတာ
ti ra bo tai ti ra bo ti ra bo sao khu yu ko ma sai da khmyar ro wa tai bi bu tissa shi da mo tai bi wo phyat si ni sa ka sa ne a tu tu be khmyar ro wa sa ka sa ye mait tu tat tat be chano byo chin a law be no ai lo chano ro di anya de da ma phit ni de local pdf de ba jao mya la le local pdf de mya la ya chin a chang ya la na ma ya bu phi nei khan a de အုပ်စုဖွဲ့ပြီးလိုကယ်တွေခွဲထွက်သွားတယ်အဲ့ဒါခင်ဗျားတို့လက်ရှိเนาะเนาะဆိုလိုချင်တာကအေးခင်ဗျားကိုကျွန်တော်ဘလော့ပေးမယ်တံပရီမိခင်ဆိုတာပါတာအဲ့ဖွားကြီးကစင်ပြေတော့ခင်ဗျားတန်းရှင်းလိုချင်တာကျွန်တော်သိတယ်เนาะအဲ့တော့စိတ်မဝင်စားဘူးခင်ဗျားကိုလည်းကျွန်တော်ပြောချင်တာကလက်ရှိကာလမှာဖြစ်နေတဲ့အခြေအနေတွေကိုပြန်ကြည့်ဖို့လိုတယ်เนาะအဲ့တော့ပြောချင်တာကဘာလဲဆိုတော့လူတယောက်ကိုပြောတာပဲဖြစ်ဖြစ်လူတယောက်ကိုဆွဆွဲတာပဲဖြစ်ဖြစ်လူတယောက်ကိုပုတ်ခတ်တာပဲဖြစ်ဖြစ်လုတော့မယ်ဆိုလို့ရှိရင်အကြောင်းတရားကိုကြည့်ဒီလူကဘာကြောက်ပြောနေတာလဲဒီလူကဘာလို့ပြောချင်တာလဲအဲ့အရေးကြီးတယ်ကျွန်တော်တို့ကဒီနေ့ကာလမှာပြည်သူလူထုရဲ့ရင်ထဲကနှလုံးသားပြည်သူလူထုရဲ့အသည့်ပြည်သူလူထုရဲ့အကြောက်တရားကိုဘယ်လိုဖြောက်ကြပေးမလဲဆိုတဲ့ဟာတိတ်ကိုအရေးကြီးတယ်ကျွန်တော်တို့အဲ့ဒါကိုလည်းကျွန်တော်တို့ကနားလည်ဖို့လိုတယ်ဒီနေ့ကလာအသိထိလျှောက်ရဖြစ်နေတဲ့အချိန်เนาะအဲ့တော့ကျွန်တော်တို့ကဒီမှာငွေရေးကြေးရေးစီစဉ်မှုတွေအရအမတန်လိုအပ်နေတဲ့ဒေတာတွေကိုရောက်သွားလာဟုတ်ပြီပြည်သူလူထုရှိရအလှခံရတဲ့ပတ်စံဘယ်နေရာကိုရောက်လဲဘသူတွေသိလဲသူတို့အချင်းချင်းချီးတယ်ငားတယ်ပြန်မဆက်ဘူးပြန်မဆက်နိုင်ဘူးလုပ်ငန်းတွေအရှုံးပြရတယ်အဆရှိသည့်ဖြစ်ပေါ့ဗျာမသိစရာကိုစောင့်နေတာကျွန်တော်တို့ကမပြောသေးဘူးလို့နေနေတာပြည်သူလူထုကအဲ့ဒါကိုသိစေချင်လို့အချိန်ကြာလာပြီနဲ့အမျှအခုကျွန်တော်တို့ဒီမှာ page ခုထောင်ထားတယ်ကျွန်တော်ပေးတော့မဟုတ်ကျွန်တော်ပေးရတော့ကျွန်တော်ပေးတက်တက်ပေါ့နော်အခုကျွန်တော်တို့ဒီ KNU တက်မှာ1 2 3 4တက်မှာ1 2 3ပေါ့နော်တက်မှာ1 2 3တက်မှာ5 4ခုကျွန်တော်ပေးတစ်ခုထောင်ထားတယ်ကျွန်တော်လည်း share ထားပါတယ်ဟိုရက်ကတိုင်းရင်သားတွေလွတ်မြောက်ခြင်းတဲ့အတွက်တိုင်းရင်းသားတွေ PDF တွေကိုသူတို့ရဲ့လက်ဝဲမှာရှိနေတဲ့ PDF တွေကိုလွတ်မြောက်ခြင်းတဲ့အတွက်သူတို့ရဲ့သားသမီးတွေကိုကိုချင်းစာတွေအတွက်ကိုတိုင်းအလှူခံနေတယ်။ဘိုင်းအားဖြည့်ဖို့လိုတယ်။ဒါလောက်ပဲပြောချင်တယ်နော်။နောက်တစ်ချက်အဲ့ page မှာဒါရိုက်သွက်လှူသူတို့ကတော့စောနာပြောသလိုပေါ့။ကရင်ဘာသာစကားနဲ့ပဲရေးတယ်။နောက်တစ်ချက်ကျွန်တော်တို့တိုင်းပြည်မှာ၃နှစ်တိတိရတာတဲ့ပတ်စံတွေဘယ်ဘန်တွေကိုရောက်သွားတယ်။ဘယ်ဘန်ကနေတစဉ်ဘလို့စီးစင်းနေနော်အဲ့တော့အဲ့ရဲ့ network error တွေကဘလို့ရှိတယ်ကျွန်တော်တို့ရဲ့ဘန်ကိုတော့ဘယ်နိုင်ငံတွေကအတိအမှတ်ပြုထားတယ်ဆိုတဲ့အစရှိသလားရှိသလားနော်အဲ့တော့ပြောချင်တာကအဲ့တော့ပြောချင်တာကဘာလဲဆိုတော့ယနေ့ကာလကတိတ်အရေးကြီးတယ်အဲ့ဒီမှာဆွမ်းလာပြောဆိုပေါ့ဒီတက်မှာ1 2 3 5ပေါ့ဘာကြောက်ဒီလိုမျိုးတွေခွဲရော့သွားတာလေဆိုတာစဉ်းစားစရာရှိတယ်ဘာလို့တီးကြဟိုဒီလိုခွဲပြီးတော့လှုပ်လှုပ်တာလဲဆိုတာပြည်သူလူထုပါနှက်ဖို့လိုတယ်အဲ့တော့ပြောချင်တာကဘာလဲဆိုတော့ NUG နဲ့ပတ်သက်ဆက်နွယ်ခဲ့တဲ့နေရာဒေသတော်တော်များများဆုံးရှုံးမှုတွေများတယ်လို့ရှုပ်ထွေးမှုတွေရှိတယ်ဒါကျွန်တော်တက်တဲ့ပြောတာနော်အကူပါနေကိုပြန်စင်းသားတုံးတက်ကြအချင်းချင်းကြားမှာသွေးခွဲအောင်
အချင်းချင်းကြားမှာရံဖြစ်အောင်ပြဿနာတွေလုံးလွဲချလဲလိုက်အောင်ဖြေရှင်းလို့မရအရှိမရောက်အောင်တားဆီးကြတဲ့စိတ်သက်စစ်စင်ကြီးနဲ့ကျွန်တော်တို့ဗမာလူမျိုးတော်တော်များများဆိုတာကမလဲမရှုပ်များတယ်အဲ့တော့ကျွန်တော်တို့ကဘာပြောချင်တာလဲဆိုတော့ဒီပါကပါပါလာပါပါအပါနေပတ်သက်ပြီးတော့ဘယ်သူတောင်းဝန်ယူမှာလဲအရန်အရေးကြီးတယ်နော်ခင်ဗျားတို့ဒီအစိုးရဖွဲ့ပြီးွားရင်ကော်မရှင်တစ်ခုတော့ဖွဲ့ဖို့တော့လိုတယ်ဗျကော်မတီတစ်ခုဖွဲ့ဖို့တော့လိုတယ်ဗျအဲ့ကော်မတီဖွဲ့ပြီးွားလို့ရှိရင်အဲ့အောက်ရဲ့ကော်မတီမှာကော်မတီခွဲတွေထားဖို့လိုတယ်ဗျတိတ်ကိုအရေးကြီးတယ်အညာဒေသအတွက်ကိုတီးကြားကိုကော်မတီဖွဲ့ဖို့လိုတယ်ခင်ဗျားတို့ကျန်တဲ့တိုင်းရင်းသားကိစ္စကိုတိတ်မစင်စားကြနဲ့တော့ကျွန်တော်တက်တယ်ပြောတာတိုင်းရင်းသားတွေသူ့လို့သူ့လို့တော့မှာတိုင်းရင်းသားတွေကလည်းစောစောပြောသလိုတော့မကြိုက်တဲ့ကောင်တွေအုံထားခဲ့မှာစောက်ချိုးတွေပြင်ရမယ့်အချိန်မှာစောက်ချိုးတွေမပြင်မဲ့မျောလိုက်နေတယ်ပြဿနာကြီးအကုန်ဖြစ်နေတာနေရာတိုင်းမှာဖြစ်နေတာအဲ့တော့ကျွန်တော်တို့ကတိုင်းရင်းသားဒေသတွေကိုမစိုးရိမ်ဘူးတိုင်းရင်းသားတွေသူ့လို့သူ့လို့တယ်သူ့အခြေအနေနဲ့သူ့သူ့ရည်တည်ချက်နဲ့သူသွားနေကြတယ်ကျွန်တော်တို့သိနေတယ်ပြောချင်တာကဒီအညာဒေသမှာရှိတဲ့ပါခါပါပါလာပါအနေနဲ့ပတ်သက်ပြီးတော့ဘယ်လိုထိန်းချုပ်ကင်တွယ်ကြမလဲဟုတ်တယ်အဲ့ဒီရှိမှရှိနေတဲ့တိုင်းရင်းတပ်ဖွဲ့တွေအားလုံးကိုဘယ်သူလက်အောက်ကိုထည့်မလဲဘယ်သူရဲ့ဩဇာကိုခံမလဲအဲ့ဒီရဲ့တစ္ဆာဖောက်မှုမရှိအောင်ဘယ်လိုထိန်းချုပ်ကြမလဲအမှန်တန်ရေးကြည့်တယ်တချို့အရာတွေမှာကမသိစီအောင်စောင့်နေတာလားမသိချင်းအောင်စောင့်နေတာလားဆိုတာတော့တော်တော်စဉ်းစားရခက်တယ်လူတယောက်ကိုဖမ်းဆီးနှိပ်စက်ရိုင်းနှက်တယ်ဆိုတာကအဲ့ဒါမင်းမိုက်စဲဆန်သွားပြီးအုပ်စုဖွဲ့ပြီးတော့ခိုင်းစရားဆန်သွားပြီးခင်ဗျာအစိုးရမဟုတ်တော့ဘူးငါပြောတယ်ငါနာမလာနဲ့ဆိုတာခင်ဗျားတို့အဲ့ဒီအညာဒေသလောက်မပြောနဲ့ဒီကျွန်တော်တို့ KNU နဲ့မြေတောင်မှာဟိုကွေ့ဒီဆောင်နဲ့တွားနေတဲ့လူတွေတပုံကြီးဒီလမ်းကမတွားနဲ့ဆိုဒီလမ်းကတွားတဲ့လူတွေတပုံကြီးဒီလမ်းကမတွားနဲ့ဆိုဒီလမ်းကတွားတဲ့လူတွေတပုံကြီးအဲ့တော့အဲ့လိုလူမျိုးတွေအပြစ်ပေးရေးယူတဲ့နေရာမှာအဲ့လောက်ထိတော့ရေလူသူသားမဆန်တဲ့ရိုက်နှက်ဆုံးမမှုမျိုးမလုပ်ဘူးပထမတစ်ကြိမ်ဒုတိယတစ်ကြိမ်တတိယတစ်ကြိမ်ဆိုပြီးဝန်ထိန်ပေးတာအဲ့တော့ကျွန်တော်တို့ပြောပြမယ်ခင်ဗျားတို့လုံနေတာကြတော့လေလိုင်းကြီးတောင်းတယ်ဆက်ကြီးကောက်တယ်တော့ပြီးတော့ဖမ်းဆီးရိုက်နှက်တယ်ဆိုတဲ့ဟိုကဒါတော်တော်များသွားပြီတော်တော်ကိုအဆင်မပြေတော့ဘူးအဲ့လိုပြဿနာတွေကတနေရာတိုင်းမှာမဟုတ်တော့နေရာတိုင်းမှာဖြစ်နေတာတော့လဲသမားတွေရှိရလဲကွန်ရာကွန်တော့ကောက်တယ်ဆိုတော့ကြံတဲ့နေရာဆိုတော့မစင်စားနဲ့တော့ဗောဟုတ်ပြီကျွန်တော်တို့ဘာကြောက်ပြောတာလဲနိုင်ငံတကာကအလှခံထားတဲ့အမေရိကန်ဒေါ်လာတွေရှိတယ် US ဒေါ်လာတွေရှိတယ်စင်ကူငွေတွေရှိတယ်ဂျပန်ယန်ငွေတွေရှိတယ်ကိုရီးယားယန်ငွေတွေရှိတယ်တော့အဲ့တော့ဆွမ်းနာပြောသလိုအဲ့ဒီပတ်စံတွေအတွက်ကိုကျွန်တော်တို့ကပြောတယ်အခုပေါ်လာတယ်ပေါ့ဗျာထားပါတော့ဒါဆိုအဲ့အကောက်ကကောင်းနေမင်းတို့လှုပ်ချင်ရလှုပ်ငါတို့တော့ဒီပတ်စံအထုတ်ကြီးကိုပွားလာအောင်မမ်းမယ်ဆိုတဲ့သဘောလားအဲ့လိုသဘောလားကျွန်တော်မသိလို့မေးတာအဲ့လိုသဘောလားကျွန်တော်တို့ခင်ဗျားတို့အပြစ်တင်နေတာမဟုတ်ဘူးတချို့ကိစ္စတွေကိုယ့်ဘာကိုပြန်စဉ်းစားငါတို့လှုပ်တာဘာလို့နေလဲဒီ၃နှစ်ပြည့်တော့မယ်ခင်ဗျားစစ်စင်ရေးတွေလာတော့မယ်အရှိတ်သွားဖို့ကျွန်တော်တို့မှလက်နဲ့မပါတဲ့ဆွေးနွေးမှုသွားမှာလားလက်နဲ့မပါတဲ့ရန်သူတေးအောင်ဘလို့လုပ်မလဲလက်နဲ့မပါပဲရန်သူပြိုကွဲအောင်ဘလို့စဉ်းစားမလဲကျွန်တော်တို့အမျိုးမျိုးတွေးနေရတယ်ရအောင်မေးမေးလိုးလိုက်ရအောင်အေးလိုးအောင်လေးဆိုတဲ့ကောင်မင်းတေချာနားတော့ကိုကိုကြီးဟာတာကိုမချနိုင်ဘူးအေးဟာလည်းမားအောင်လေးဆိုတဲ့မအေးလိုးတေချာနားတော့ဟုတ်တယ်ရောအဖေဆိုရင်ကြီးနေပြီကိုကိုကြီးတို့ဆိုအားထားလိုက်တော့အဖေဆိုတော့နောက်ကနေလိုက်ပြင်ရှင်းတယ်သူစကားကိုမပြေမလဲပြောရင်သူတို့တည်းကကြီးကြီးတိုင်တိုင်လုံးလို့ရတဲ့အရာကိုအဲ့လောက်ကြီးလုံးစရာမလိုဘူးထင်တာညီမကတော့အင်းစတတ်တဆိုးနေပြီဒီလောက်တော့ကြီးလုံတာနော်မင်းတို့နေရာဒေသလူပုဂ္ဂိုလ်ရဲ့နာမည်တော့မပြောဘူးမတို့ကသက်သေယူထားတယ်ဓာတ်ပုံတွေလည်းရထားတယ်နော်ပြီးတော့မနေ့ကတယောက်ထပ်တင်လာပြီလေနော်လိုင်းမပေါ့ဆောက်ကြီးဆောက်ကြတော့မပြောနဲ့မင်းတို့ထက်ရိုင်းပြီးတော့မင်းတို့ကမိုက်တယ်တေးရမှလည်းမကြောက်ဘူးဆောက်ကုလည်းမဆိုင်ဘူးရိုင်းအောင်တော့မလုံးနဲ့နော်အဲ့တော့ဆောင်းတော့ပြောသလိုပေါ့ကွာအောက်ခြေရကောင်လေးလှုပ်ခြင်းရလှုပ်ကြငါတို့အပေါ်မှာလိန်ထားကြမယ်ဆိုတဲ့ဟာမျိုးမကြိုက်တာအဲ့ဒါငါတို့မကြိုက်တာအဲ့ဒါအဲ့တော့ပြောချင်တာကဘာလဲဆိုတော့လေပြောချင်တာကဘာလဲဆိုတော့လက်ရှိကာလမှာဖြစ်နေတဲ့ပြဿနာတွေဟာအရန်ရှုပ်ထွေးတယ်ဝက်လက်နေပေါက်မြန်နော်အဲ့တော့မင်းဘူးနော်ဂန့်ကောကျော်ဒီသားဒီအချိန်မှာငါတို့ကပါတီဆွဲပုပ်ကိုဆွဲနဲ့အလုပ်လုပ်နေတာမဟုတ်ဘူးတတိုင်းတပြည်လုံးလွတ်မြောက်ဖို့အတွက်တမျိုးသားလုံးလွတ်မြောက်ဖို့အတွက်စူးစမ်းနေတဲ့အချိန်မှာစူးညောက်ခနှုတ်တွေနဲ့စောက်ရက်မရှိဘူးမင်းတို့စောက်ရက်ထွက်ခွဲဦးမှာမပူနဲ့
ငါ့ကိုမြန်မြန်လက်ဆွာလေးမင်းတို့စောက်ချက်တွေပို့ခွဲလေးမင်းတို့လူကြီးတွေငါတို့စောက်ချက်ကျွန်တော်ကပြောသလိုပေါ့စစ်အုပ်စုဘက်ကကောင်းနေရလဲခြုံနဲ့မတယ်အောက်ပုံးနေနဲ့ဒါဟိုဘယ်လိုပြောလဲအောက်ပုံးနေနဲ့ပြောတာပေါ့ကွာလာပြောတာပေါ့ငါတို့ကနားလဲတယ်ဒါပေမဲ့ဆိုလိုချင်တာကမင်းတို့ NUG ကိုငါတို့ကဘာလို့ပြောလဲဆိုတော့ NUG ဆိုတာငါတို့ဗမာပြည်သူတွေကိုကိုစားပြုတာဆိုတဲ့အတွင်းနဲ့ပြောတာစကားစအကြောင်းဘာလို့မပြောဘူးလဲလို့မင်းတို့ကပြောတယ်မင်းတို့ဘောမလာလို့ပြောတယ်ငါတို့ရဲ့အဓိကရန်သူကစစ်ကောင်စီပဲငါတို့ရဲ့အဓိကတိုက်ထုတ်ကမှာစနစ်ပြောင်းဖို့ပဲဒါဘောပေါက်တယ်နော်အဲ့ဒါကြီးအဲ့ဒီအသည့်တရားတော့ထည့်ထားမင်းတို့မှာအဲ့ဒီအသည့်တရားမရှိဘူးမင်းတို့တွေအကုန်လုံးစဉ်းစားတဲ့အတွက်မင်းတို့ကစောက်ယူနေဖြစ်တယ်တဘောပေါက်လားမသိမင်းတို့စစ်အုပ်စုဆိုတာငါတို့ရဲ့ဘုံရန်သူစစ်အုပ်စုဆိုတာစစ်အာဏာရှင်စနစ်ဆိုတာငါတို့ပြောင်းလဲရမယ့်အရာအဲ့တော့ပြောချင်တာကပါလဲဆိုတော့ယနေ့ကာလမှာမင်းတို့နောင်ဘွားကောင်တွေတိတ်ကြောက်နေတယ်ဆိုရင်ငါရှိလာခဲ့မင်းတို့ရှိကိုငါလည်းတွေ့ပေးမယ်ဆွေးနွေးကြည့်မယ်ငါမေးတဲ့အချက်သုံးချက်ပဲဖြေပေးနော်အဲ့တော့ပြောချင်တာကပါလဲဆိုတော့အဲဆောင်းတော့ပြောသလိုသူတို့ရိုင်းသလိုတော့လိုက်မရိုင်းကြပါနဲ့ဘာလို့ဆိုတော့သူတို့ရိုင်းသလိုလိုက်ရိုင်းတဲ့ခါကျရင်ဒီကောင် commerce တွေကိုအကုန်လုံးဝိုင်းပြင်းတယ်ကိုအောက်ပိတ်သွားမယ်ဒီကောင်တွေကခွေးတောင်စားအုပ်စုလည်းဖြစ်မယ်ဘောမအုပ်စုလည်းဖြစ်မယ်ဆောင်းတော့ပြောတော့ CWC အုပ်စုနဲ့ဒီဘက်ကဘောမအုပ်စုနှစ်အုပ်စုပေါင်းပြီးတော့တိုင်းပြည်ဖျက်ဆီးနေတာအဲ့တော့ပြောချင်တာကပါလဲဆိုတော့ယနေ့ကာလကအမတန်အရေးကြီးတယ်ကျွန်တော်တို့ပြောချင်လို့ပြောနေတာမဟုတ်ဘူးပြည်သူလူထုကိုစားမပြောရတဲ့လူတွေရဲ့ကိုစားကျွန်တော်တို့တက်တဲ့တွေနဲ့ပြောနေတာငါတို့ထောင်ထဲရှိတဲ့အချိန်က48မှုတက်တယ်48မှုနော်အဲ့တော့မရင်းမှုကိစ္စတက်ငယ်မရင်းကိစ္စငါတို့ရှင်းခိုင်းလိုက်ထွက်ပြေးခိုင်းလိုက်တယ်ပြီးတော့မတွေ့ဘူးပြောတယ်အဲ့အမှုပျောက်သွားတယ်ပြောချင်လွန်းလို့ပြောနေတယ်ထင်လို့လားအမုန်းခံပြီးပြောနေတာအမုန်းခံပြီးပြောနေတာမင်းတို့ငါ့ကိုအသေးရနေသိတာပေါ့တဲကကွာစီကွာစီဖြစ်နေတိုက်သိတာပေါ့မလုံနဲ့ကွာမင်းတို့တိုင်းရင်းသားကြားထဲမှာလည်းဖြိုခွဲပြီးသွားပြီနော်ချင်းကိုတစ်မျိုးကရင်ကိုတစ်မျိုးဖြိုခွဲပြီးပြီငါတို့သိတာပေါ့မသိစရာဆောင်နေတာမင်းတို့တိုးလို့ရတဲ့အပေါက်ကတိုးပြီးတော့ရလို့ရတဲ့လူရသွေးထိုးခွဲတယ်။သွေးထိုးတယ်မြှောက်ပေးတယ်။မင်းတို့ကဘာနဲ့တူတယ်ဆိုတော့မင်းတို့အုပ်စုတွေကလေခင်ညွတ်နဲ့အတူတူပဲ။ခင်ညွတ်လက်သစ်တွေ။ Facebook ပေါ်ကနေပြီးတော့မြှောက်တာတစ်မျိုး။မြေပြင်ကနေကရုံးကတိုက်လှုပ်ပြီးတော့ဖန်ခိုင်းတာလို့နှိပ်စက်ခိုင်းတာလို့ခေါ်ခိုင်းတာလို့ကတစ်မျိုး။အချင်းချင်းကြားထဲမှာတစ်ဖွဲနဲ့တစ်ဖွဲမတက်အောင်သွေးထိုးတာတစ်မျိုး။သိတာပေါ့သိသိတာပေါ့မင်းတို့အုပ်စုကြီးကလေပေါ်မင်း3-4ရောက်ခွေးလေးလိုပဲဝိုင်းကိုက်တယ်ဘယ်ကောင်ထွက်လာမလဲထွက်လာတဲ့လူကိုမင်းတို့ခွေးအားအုပ်စုကကိုက်ဖို့စားအောင်နေတာမင်းတို့ခွေးတတာပဲရှိတယ်တိတ်တိတာပေါ့ခရုကိုမဆိုင်တာငါတို့ကလည်းမင်းတို့ကစစ်အုပ်စုနဲ့ဘာမှမထူးဘူးလေစစ်အုပ်စုရဲ့စိတ်သက်စစ်စင်ရင်းနဲ့ဝါရဖြန့်ချီဘာလို့ဆိုတော့ဒီ NUG ရဲ့ MOD နဲ့ဒီမှာရှိနေတဲ့မင်းတို့တော်လိုင်းအင်အားစုတွေမှာနဝင်းတိန်တော်လုံနေတဲ့လူတွေရှိနေတဲ့မြတ်ကာလာပလုံစစ်အုပ်စုကပြင်ဆင်ဖို့အချိန်နေရပါမယ်ဒါပေါ့ပေါ့လားမသိဘူးစစ်အုပ်စုကပြင်ဆင်ဖို့အချိန်နေရပါမယ်အဲ့လိုစစ်အုပ်စုပြင်ဆင်ဖို့အချိန်နေရအောင်မင်းတို့ဘလို့နီးတင်နဲ့ပေါင်းဆက်ပြီးတော့လူတွေကိုလှုပ်ကြံပြီးတော့တော်လိုင်းရေးဝေဝအောင်စိတ်တက်ကြအောင်အမျိုးမျိုးလှုပ်နေတာတိတ်တိတာပေါ့လိန်နေပိပိကြီးလိန်နေလူတွေလည်းသိရောဟာဆိုတဲ့လူကစိတ်မကောင်းဖြစ်ပြီးတော့စိတ်တက်ကြအောင်မင်းတို့တမင်သက်ဖန်တီးတာတို့ဗမာလူမျိုးတော်တော်များများမြန်မာနိုင်ငံမှာရှိတဲ့လူတွေတော်တော်များများကျွန်တော်တို့ရဲ့စိတ်တွေကတက်လွယ်ကြလွယ်အဲ့ဒါကိုစိတ်တက်စိတ်တဗေဒစိတ်ပညာရှင်တွေကိုယ်တိုင်ကအသေးစိတ်လေ့လာတဲ့အခါမှာလူ80ရာခိုင်နှုန်းလောက်ကအဲ့လိုမျိုးဖြစ်နေတယ်။စိတ်တက်ကတက်လွယ်ကြလွယ်တဲ့ဆရာနာရှင်ဘက်မှာလည်းရှိသလိုကျွန်တော်တို့ဘက်မှာလည်းရှိတယ်။မြန်မာနိုင်ငံမှာနေတဲ့လူတော်တော်များများနော်။အဲ့ဒီစိတ်တက်ကိုမင်းတို့ကသိရတဲ့အခါကျတော့မင်းတို့ရဲ့ဝါဒမင်းတို့ရဲ့သဘောထားမင်းတို့ရဲ့အကြောင်းတရားတွေကလင်ကချစ်ကြမှာကြောင့်လူတွေကိုပေါင်းပြီးတော့မင်းတို့တွေကဟိုယုံမားတန်တရားဖြစ်အောင်ဟုတ်ရောဟုတ်ပါမလားဟုတ်ရောဟုတ်ပါမလားဖြစ်ရောဖြစ်နိုင်ပါမလား။လူတယောက်ကိုပပဆက်ဆက်လူတအုပ်စုကိုပပဆက်ဆက်ထိုးခွဲမယ်သွေးထိုးမယ်မြှောက်ပေးမယ်မကောင်းပြောမယ်မင်းတို့ဖောင်းထုတယ်ဆိုတာကလေစောက်စင်မရှိလို့ဖောင်းထုတာကိုကိုကိုဂါဗာမန်လို့တတ်မှတ်ထားတာမင်းတို့ဘယ်နိုင်ငံမှာ NGO အဆင့်ကမကျော်ဘူးလို့ငါပြောခဲ့ပြီမင်းတို့ရဲ့အုပ်စုကို NGO အဆင့်တောင်ခေါင်းထဲမထည့်ဘူးမင်းတို့ NGO တောင်တည်တည်လေး NGO တည်တည်လေးမင်းတို့ကိုမင်းတို့ proposal စားပြီးတော့တင်းထောင်ပြီးတော့နှက်ဝက်ဖွဲ့ပြီးကွန်ရက်ထားပြီးတော့ပြောမင်းတို့တက်ငါဘိုးလိုနားလေတယ်တချို့ကိစ္စတွေမှာငါတို့ယူစီအောင်စောင့်နေတာเนาะ mother first เนาะမင်းတို့ငါပြောချင်တာလေတချို့ကိစ္စတွေမှာမင်းတို့ထက်ငါတို့ကစိတ်သက်ရေးရစိတ်သက်စစ်စင်ပူနားလေတယ်ရန်သူဘလို့စိတ်သက်စစ်စင်ရေလုပ်နေတယ်ဒီဘက်ကမင်းတို့ lobby တွေကဘလို့ဖုံးပြီးတော့ lobby လုပ်နေလဲငါတို့အကုန်သိတယ်
ပြည်သူကိုမလိန်နဲ့မကြိုက်ဘူးကိုယ့်အချင်းချင်းမလို့လိန်လို့မဲဆောက်လို့ချင်းမိုင်လို့မဆောက်ပြဿနာတက်နေပတ်စံဆက်တဲ့ကောင်ကပတ်စံဆက်တဲ့ကောင်ကဟိုသွားပြော်တဲ့ကောင်ကဒီသွားပြော်ကောင်ငါတို့သိတာပေါ့ဒါနဲ့ငါတို့အလုပ်မဟုတ်ဘူးလေငါတို့စိတ်ဝင်စားအောင်မင်းတို့မှမလို့သေသေးကြည်ကြည်သေချင်တဲ့နေရာသေအာဘယ်သူကတော့ဟိုနိုင်ငံခြားဘယ်နိုင်ငံကိုရှောက်လိုက်တယ်ဘယ်သူကတော့ဘယ်နိုင်ငံကိုဟိုတင်လိုက်တယ်ဟာတပုံကြားရတယ်အာဘိုင်းဝူတွေဖြည့်နေကြတာဘသူတွေပေါ့ကြားတာပေါ့ငါတို့အလုပ်မဟုတ်ဘူးစိတ်ဝင်စားအောင်မင်းတို့မှသေချင်တဲ့နေရာမှာသေဒါမင်းနဲ့နိုင်ငံထဲမှာရှိနေတဲ့ပြည်သူလူထုကိုတော့မလိန်နဲ့เนาะအဲ့တော့ပြောချင်တာကဘာလဲဆိုတော့ယနေ့ကာလမှာဖြစ်နေတဲ့အခြေအနေတွေကြီးကြီးအမတန်ရေးကြီးတယ်เนาะအမတန်ရေးကြီးသလိုအမတန်ထိလွယ်ရှာလည်းဖြစ်တယ်အမုန်းတရားတွေအကြောက်တရားတွေထင်အောင်ထင်မှားတွေဖြစ်အောင်မင်းတို့ကိုယ်တိုင်ဝါဒဖြန့်နေတယ်အဲ့တော့ပြောချင်တာကဘာလဲဆိုတော့ဒီနိုင်ငံမှာကြောက်စရာကောင်းတဲ့လူတွေထဲမှာမင်းတို့ထိတ်ဆုံးမှာပါတယ်နော်စေအုပ်စုနဲ့မင်းတို့က level 2ပဲနော်ဘယ်ကောင်တော့ဘယ်ချိန်မှာ level ကြမလဲဆိုတော့ငါတို့ကတော့စောက်ကြည့်ရတာပေါ့ကွာနော်အဲ့တော့ငါတို့ကပြောတဲ့နေရာမှာရန်တန်ပြီးတော့ပြောကြမလို့အဲ့တော့ဒီနေ့ခါလာမှာပြည်သူလူထုကိုအကြောက်တရားကြီးစိုးအောင်လုပ်တဲ့လူတွေနော်မင်းတို့အညာဒေသမှာစစ်တခါတိုက်ဖို့အတွက်ရွာမှာရှိနေတဲ့ရွာမှာရှိနေတဲ့ပြူစောစည်းစခန်းကိုတိုက်ဖို့အတွက်ပေါ့မင်းတို့ရှိ ਉਹ report တင်တဲ့မင်းတို့နဲ့ရွှေမျိုးနီးစပ်စက်ကြီးကောင်းလို့ရတဲ့ကောင်တွေဆိုသတင်းပေးတယ်ချက်ချင်းပေါင်းထုတ်ရထွက်ပြေးတယ်အညာဆုတ်ပြတ်တက်နေပြီအညာဆုတ်ပြတ်တက်နေပြီတိတာပေါ့တိတာပေါ့နော်အဲ့တော့ပြောချင်တာကဘာလဲဆိုတော့မင်းတို့တွေရဲ့ကိုချင်းတိတ်ခါအကျင့်စရိုက်အချောင်နေအချောင်စားလူပါဝတဲ့စောက်ကျင်ကဒီနာဖာလက်ထက်ကစပြီးနေဝင်းရဲ့မဆလာပေါ့ကွာနေဝင်းရဲ့မဆလာပြီးတော့နာဝတပြီးတော့နာအဖပြီးတော့စစ်ပိုင်းအစိုးရသိမ့်စိန်လက်ထက်အတူတူပဲအခုစစ်ကောင်စီပေါ့ကွာနော်အဲဆခါဆာနဲ့မင်းတို့စိတ်တက်တယ်အတူတူပဲဘာလို့ဆိုတော့မင်းတို့ခင်ညွတ်အသေးစားလေးတွေခင်ညွတ်အသေးစားလေးတွေနော်အဲ့တော့ခင်ညွတ်အသေးစားလေးတွေကိုဆောက်ရှက်ကိုကိုရှိပါအကောက်မှန်နဲ့ပြောပါကျွန်တော်ကတော့မောင်းမသူပါဒါနဲ့ခွေးသေးသေးလေးတွေနဲ့တော့လာမကြိုက်ခိုင်းနဲ့ငါမကြိုက်တော့ဘူးအခုပြောနေတဲ့စကားထဲမှာဒီပကပတရားလုံးကိုပြောတာအညာမှာရှိနေတဲ့တချို့ဒေသတော်တော်များများမှာပကပတဲ့မှာကောင်းတဲ့လူတွေအများကြီးရှိတယ်ဒါပေမဲ့မပြောရဲကြဘူးတော်တော်မပြောရဲကြဘူးဘာလို့ဆိုလူတွေကိုအကြောက်တရားနဲ့မင်းတို့ကထိတ်ချုပ်ထားတာလေမင်းတို့စကားစနဲ့အတူတူပဲမင်းတို့သိတယ်နော်စကားစနဲ့အတူတူပဲအဲ့တော့အားလုံးကိုနော်အားလုံးကိုလည်းကျေးဇူးတင်ပါတယ်အတန်ဖိုင်လိုချင်တော့လက်ယူ14မိနစ်စာတော့ကျွန်တော်ကူထားပေးတယ်နော်ရုပ်တံဖိုင်နဲ့ပတ်သက်ပြီးတော့ကျွန်တော်ကလုံခြုံရေးအရာမပေးသေးဘူးတက်ဆိုင်တဲ့အခြေအနေတရရရောက်တဲ့ခါကျတော့ရှင်းတဲ့ခါကျရင်တော့ကာယကချင်းတွေပါခေါ်ပြီးတော့မိသားစုဝင်တွေပါခေါ်ပြီးတော့ရှင်းရလိမ့်မယ်အားလုံးကျေးဇူးတင်